ပြည်အောင်စုငြိမ်းချမ်းရေးညီလာခံ22ရာစုပင်လုံးဒုတိယအစည်းအဝေးညီလာခံဒုတိယနေ့ဖြစ်တဲ့ဇူလိုင်လ12ရက်နေ့မှာအစိုးရလွှတ်တော်တက်မတော်နဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့အစည်းများအစုအဖွဲ့လိုက်ဆွေးနွေးမှုများကိုကျင်းပပြုလုပ်လျက်ရှိပါတယ်အစုအဖွဲ့လိုက်ဆွေးနွေးမှုများမှာနိုင်ငံရေးကဏ္ဍ၊စီးပွားရေးကဏ္ဍ၊လူမှုရေးကဏ္ဍ၊မြေယာနှင့်သဘာဝပတ်ဝန်းကျင်ကဏ္ဍနှင့်လုံခြုံရေးကဏ္ဍစတဲ့ကဏ္ဍလိုက်မူဝါဒများရှင်းလင်းတင်ပြခြင်းတို့ကိုဆောင်ရွက်သွားမှာဖြစ်ကြောင်းအစည်းအဝေးအစီအစဉ်များအရသိရပါသည်။ပြည်ထောင်စုငြိမ်းချမ်းရေးဆွေးနွေးမှုပူရွက်ကော်မတီ UPDJC အဖွဲ့ဝင်ဦးခွန်မောင်တောင်းကကဏ္ဍလိုက်အချက်၁၄ချက်ဟာအင်မတန်ခက်ခက်ခဲခဲရလာတဲ့အချက်များဖြစ်ကြောင်းအစဉ်အဆက်ကိုဖျက်ချော်ပြီးညီလာခံကိုတင်သွင်းနိုင်ခဲ့ခြင်းဖြစ်ကြောင်းညီလာခံကိုတင်သွင်းတဲ့ကဏ္ဍအလိုက်အချက်၁၄ချက်ကိုပြည်ထောင်စုသဘောတူညီချက်အဆင့်ရအောင်ညီလာခံရဲ့လွှတ်တော်ကိုယ်စားလှယ်အစုအဖွဲ့ကိုယ်စားလှယ်များအနေနဲ့ဝိုင်းဝန်းစူးစမ်းတိစောက်ဆွေးနွေးပေးကြဖို့ညီလာခံဒုတိယနေ့လွှတ်တော်ကိုယ်စားလှယ်အစုအဖွဲ့ဆွေးနွေးပွဲမှာပြောကြားပါတယ်ညီလာခံဒုတိယနေ့မှာအစုအဖွဲ့များကသက်ဆိုင်ရာအခန်းများမှာဆက်လက်ဆွေးနွေးမှာဖြစ်ပြီးညီလာခံတတိယနေ့မှာတော့နိုင်ငံရေးစီးပွားရေးလူမှုရေးမြေယာနဲ့သဘာဝပတ်ဝန်းကျင်နဲ့လုံခြုံရေးစတဲ့ကဏ္ဍအလိုက်ကိုကိုယ်စားလှယ်များဆွေးနွေးသွားကြမှာဖြစ်ပြီးညီလာခံရဲ့စတုထနေ့မှာတော့အစုအဖွဲ့အလိုက်ပြန်လည်ဆွေးနွေးသွားကြမှာဖြစ်ကြောင်းညီလာခံရဲ့ပြစမနေ့မှာ UPDJC အတွင်းရေးမှူးများအစည်းအဝေးနဲ့ UPDJC အစည်းအဝေးကျင်းပခြင်းများပြုလုပ်သွားမှာဖြစ်ပြီးညီလာခံရဲ့နောက်ဆုံးနေ့မှာတော့မူဝါဒများကိုအတည်ပြုခြင်းများဆောင်ရွက်သွားမှာဖြစ်တယ်လို့သိရပါတယ်ရှင်